ဖောက်နေနေမေးပြီးပါတက်တာလားတက်ပေးကနေလို့မြောက်ခဲ့ပြီမဲ့လက်နဲ့ကြီးတန်းကြောင်းအသက်68နှစ်အရွယ်ဒေါ်ခမ်းမောင်ဟာမျက်နှာတစ်ခုလုံးမီးလောင်တန်ရာရထားသလိုခြေထောက်ဝမ်းပိုင်းနဲ့လက်မောင်းတွေမှာလည်းတန်ရာပြင်းထန်ရထားပါတယ်တပတ်ကြောကြတဲ့အထိစေကူတနေပြီမဲ့လက်ရှိအချိန်ထိလမ်းကောင်းကောင်းမရှောင်နိုင်သေးသလိုစကားလည်းကောင်းကောင်းမပြောနိုင်သေးပါဘူးဒါပေမဲ့ပဲပဲကနေလာလဲတော့မသိဘူးတော့ပြီးခဲ့တဲ့အောက်တိုဘာလ10ရက်နေ့ည9:00နာရီဝန်းကျင်မှာဒေါက်ခမ်းအောင်တို့ညနေစာချက်နေချိန်နေအိမ်ပေါ်လက်နဲ့ကြီးကြာရောက်ပေါက်ကွဲခဲ့ပါတယ်လက်နဲ့ကြီးကြောင့်ဒေါက်ခမ်းအောင်ဟာတန်ရာအပြင်းထန်ရရှိခဲ့တာပဲဖြစ်ပါတယ်ဒါပြင်လက်နဲ့ကြီးကြောင့်သူမရဲ့သမီးဖြစ်သူအသက်35နှစ်အရွယ်ဒေါက်အင်းနော်ခေါ်ဒေါက်ဆုစာနဲ့သားဖြစ်သူအသက်40အရွယ်စကူးအိုက်ဆိုင်လဲတန်ရာအပြင်းထန်ရခဲ့ကြပါတယ်ဒေါ်ဆုစာရဲ့အမျိုးသားဖြစ်သူအသက်36နှစ်အရွယ်ဆိုင်းတောင်ဟန်လည်းတည်ဆုံးခဲ့ရပါတယ်ဒေါ်ခမောင်ဟာစစ်ကောင်စီတပ်နဲ့တန်းတက်မတော်ချင်းနေပြီးတော့တိုက်ပွဲအပြင်းထန်ဖြစ်ပွားနေတဲ့ရှမ်းမြောက်ဒီဘောမြို့နီးကမြို့ဟောင်းကျေးရွာမှာနေထိုင်တာဖြစ်ပါတယ်တိုက်ပွဲပြင်းထန်နေအချိန်ဖြစ်တာကြောင့်လက်နက်ကြီးဟာဘယ်တပ်ဖွဲ့ရဲ့လက်နက်ကြီးဖြစ်တယ်ဆိုတာကိုတော့မသိရဘူးလို့ဒေါ်ခမောင်ကပြောပါတယ်ဘယ်ကောဟိုဘယ်ရတ်ထုတ်ဆဲရပြောင်းနေဘယ်ကောလို့လဲကောဟိုဘူးတော့ကွာနာတိုက်ပွဲဖြစ်နေတော့လက်နက်ကြီးကဘယ်ဖက်ကနေလာတာလဲမသိဘူးပေါ့လက်နက်ကြီးအိမ်ပေါ်ကြာတာနဲ့ကျမလည်းချက်ချင်းလဲကြာသွားတာလန့်ပြီးတော့မာတိမိသွားတာလေအဲ့အချိန်ကမိဖို့ကြောင့်ထဲမှာဟင်းရွေးနေတာထမင်းစားပြီးရင်ရှောင်မယ်လို့လှုပ်ထားတာဘာဟိုရှင်နေတော့တောက်ခင်းရဲ့ခွခွမှုမနဲ့ကောရှင်နေတော့ပါတယ်ရောလက်ရှိမှာဒေါက်ခမ်းအောင်တို့မိသားစုဟာဒီဘောမျိုးနီးကလူမှုကွန်ရက်ရဲ့အတင်းတစ်ခုပြည့်တဲ့နယ်စည်းမခြားပြိုက်သအတင်းကဖွင့်လှစ်တဲ့ဆေးကုစင်တာတစ်ခုမှာကုသမှုခံယူနေပါဗျဒေါက်ခမ်းအောင်ရဲ့သမီးဖြစ်သူဒေါ်အင်းတော်ကလည်းလက်နက်ကြီးကြားရောက်ပေါက်ကွဲစဉ်ကတန်ရာပြင်းထန်ရထားသူပါဒါအပြင်သူမရဲ့ခင်ဗျဖြစ်သူဆိုင်းတောင်းဟန်လည်းတည်ဆုံခဲ့ပါတယ်တိုက်ပွဲပြင်းထန်နေချိန်ဖြစ်တာကြောင့်အမျိုးသားဖြစ်သူရဲ့ရုပ်အလောင်းကိုမီးမတကြိုပေးနိုင်ခဲ့ပဲအလောင်းကိုဒုထဝရီမြစ်ထဲစွန့်ပစ်ခဲ့ရပါတယ်အသက်ဘေးကနေလူမြောက်ခဲ့ပြီမဲ့ဒေါ်အင်းနောင်တို့နေထိုင်တဲ့ခြေရွာမှာစစ်ပွဲကိုပထမချိန်ကြုံခဲ့ရတာကြောင့်ပေါက်ပွဲတန်ကြားတိုင်းကြောက်လန့်နေရဆဲပါကြောင်ရဆိုရင်စိတ်တွေရှိနေတယ်လေ။အမျိုးသားအမေတို့ရှိတဲ့နေရာနဲ့ဒီလိုမျိုးလေးပဲနည်းနည်းပဲချားတာ။သူကပေါက်သွားတယ်။ပိုက်ပေါက်သွားတယ်ပြီးကျတော့ပခုံးလဲထိသွားတယ်။အမျိုးဒီလက်လက်ရဲ့အယိုးကြီးပါဒီပခုံးရဲ့အမျိုးထိတ်မှပါသွား။အကုန်လုံးလှမ်းကြတာပေါ့။တခါမှမကြုံဘူးဆိုတော့အခုမှကြုံရဆိုတော့မျိုးပြောနေဦးစီပေါင်းပြောနေဦးစီပေါင်းပေါက်မှာဒီမှာလုပ်ကြတယ်ခုနေ့ကကလေးဆော့တာလေဦးစီပေါင်းဆိုရင်ပေါင်းဆိုအဲ့လိုမျိုးပိုပြီးလန့်တာပေါ့ဘန်ဟုတ်ကိုတီဘောမျိုးပေါ်မှာပြီးခဲ့တဲ့အောက်ကုန်းလာဆယ်ရက်ကစပြီး TNV နဲ့ပူပေါင်းတက်စစ်ကောင်စီတက်တို့ကြတီဘောမျိုးပေါ်မှာတိုက်ပွဲဖြစ်ပွားနေရပါဤကဲ့အော်ဂိုလာ9ရက်ကနေအော်ဂိုလာ19ရက်ချင်းလက်နက်ကြီးနဲ့လေကြောင်းတိုက်ခိုက်မှုကြောင့်ရှင်ပြည်မြေကရရှိထားတဲ့စည်ရဒီဘောမျိုးနဲ့မှာအရက်သား18ဦးတေဆုံးပြီး48ဦးထိခိုက်ဒဏ်ရာရခဲ့ပါတယ်လက်ရှိမှာဒီဘောမျိုးကိုထင်နေကထိန်းချုပ်နိုင်ခဲ့ပြီးစစ်ကောင်စီရဲ့ခြေမြန်တရင်903 904နဲ့ခြေလင်တရင်23တို့ကိုဆက်လက်ထိုးစစ်ဆင်တိုက်ခိုက်နေပြီးတိုက်ပွဲတွေဆက်လက်ဖြစ်ပွားနေပါတယ်ဒီဘောမျိုးဘောကတိုက်ပွဲတွေကြောင့်ဒေသခံတွေကဒီဘောမျိုးအနီးကကြေးရွာတွေနဲ့မန္တလေးနဲ့တောင်ကြီးစတဲ့နေရာတွေမှာအိုးအိမ်စွန့်ခွာထွက်ပြေးနေကြရပါတယ်တိုက်ပွဲကြမှာမြေစာပင်ဖြစ်ခဲ့ရတဲ့ဒေါ်ခမ်းအောင်တို့မိသားစုကတော့ဘာကြောင့်ပြည်တွင်းစီဖြစ်ခဲ့ရလဲဆိုတာကိုတော့သူမှမသိဘူးလို့ပြောပါတယ်ဒါပေမဲ့တိုက်ပွဲတွေမရှိစေချင်တော့ဘူးလို့ဒေါ်ခမ်းအောင်ကပြောပါတယ်ရင်းတို့ချောင်းရင်းတို့ပိုက်ချမပေါ်မှာဒီလိုတိုက်ပွဲတခါမှမကြုံဘူးဒီလိုတွေတိုက်ပွဲဖြစ်မယ်ဆိုတာလည်းမထင်ထားဘူးလေလက်နက်ကြီးထိတဲ့နေ့ဆိုချမကသိပြီလို့တောင်ထင်နေတာငင်းချစေချင်ပါပြီတိုက်ပွဲတွေဆက်ပြီးတော့လည်းမရှိစေချင်တော့ဘူးလားအေးရဆိုတာဒီလူနာကြီးတာ
阿妈种布，俺比罗种布啦，是不？种布。